ဒီကိဗက်ကတော့ဒါပထမဦးဆုံးပဲကားလမ်းနေပူကောင်းလာတယ်ပြီးတော့ဒီကိဗက်ကကိဗက်ကရှိသွားတယ်ဗောနော်ကိဗက်ကရှိသွားတယ်တော့စရအဲ့ဒါပဲတွေ့တယ် ကိုကျွန်တော်တို့ကစိုက်တီယိုဖရားကိုရောက်လာပါပြီဗျာအဲအခုကျွန်တော်တို့အရှိမကျွန်တော်ဖရားကြီးမင်းတို့ရောက်ဖို့အတွက်ကိုထပ်ပြီးတော့ကျွန်တော်တက်ရမှာဖြစ်ပါတယ်မင်္ဂလာပါမင်္ဂလာပါပြောတယ်ကျွန်တော်ဟိုမဆောက်လဲဆိုတော့စိုက်တီယိုဖရားကိုကျွန်တော်ဖူးချင်နေရလက်ကြပြီမဖူးပြတဲ့လက်ကြပြီဆိုတော့ဟိုစိုက်တီယိုဖရားဖူးရမယ်ဆိုတော့ပုံမှာကျွန်တော်ပြောတယ်ကျွန်တော်ကိုရန်လက်ဒီခီးကိုကျ